ချုပ်ပြောရင်စီရှစ်လုံးနဲ့ကျွန်တော်ပြောပြရတယ်။စီလုံးရမှာဆိုတော့အကောင့်စစ်ဆန်းစီပေါ့။နော်။ကိုပြောမှမယ်တောက်လျှောက်တယ်မှာအကြောင်းအရာတစ်ခုပဲကိုတည်ပြီးတော့အကောင့်စစ်ဆန်းပြီးပြောသွား။အကိုကဟိုဘက်ရလိုက်ဒီဘက်ရလိုက်အဲဟိုဘက်ကကောင်းပါပဲဒီဘက်ကမကောင်းပါဘူးဆိုတော့ဟိုဘက်ရလိုက်ဒီဘက်ရလိုက်လို့မလို့မရဘူး။ consistent ဖြစ်ဖို့လိုပဲ။ဓမ္မတက်နော်။ background problem aim solution တစ်ခုလုံးမှာအကုန်လုံးကကိုပြောရှင်တဲ့အကြောင်းအရာ consistent ဖြစ်ပြီးတော့ပါတယ်။အကိုက warning ပေါ့ကွာ။နော်ခါရီမှာချူမာလုံးမဲ့ malignancy လုံးမဲ့ cancer လုံးမဲ့တေရောနော်ကိုကဘာရေးချင်မှန်းသိဘူးနော်ချူမာအကြီးကြီး malignancy ကြီး cancer ကြီးကြီးဟောနော်တချို့ကအဲ့လိုကြီးရတယ်ချူမာရေးလိုက် cancer ရေးလိုက် malignancy ရေးလိုက်ဘာလို့ precision ထိမှာဆိုလေကို cancer ကြီးမှာကို malignancy ကြီးလိုက်တာလေကိုကဒီစာရေးခဲ့ကိုစာရေးခဲ့ကကုသက malignancy နဲ့ပါတော့ကို cancer ပြောင်းလိုက်ပြန်နော်ဒါ precision ထိမှာဆိုတော့ကိုအဲ့လိုပြောင်းဘူးအဲ့လိုပြောင်းတယ်ကိုစာပိုင်းတစ်ပိုင်းမှာပါဖြစ်ဖြစ် consistent မရှိဘူး။ဟုတ်နော်။အဲ့ဒါဂျုံတက်တယ်။ကျွန်တော်တို့ကိုယ်ပိုင်းတော့ဂျုံတယ်နော်။ခုကများဘာလဲဖြစ်တယ်နော်။ Okay နံပါတ်1က coherence ။နော် coherence က linking နေပါနော်။ဆက်လို့ဒါတော့ ideas ကျွန်တော်ဖြေလုံးကချက်ခဲ့ရတဲ့စကလုံးမျိုးပေါ့ဗျာနော်။ဆက်လို့ပြအားလုံးမှတ်မိပြန်ချင်ပါတယ်နော်။ဒီမှာ ideas တွေဖြေပြီးရေးနေရတယ်။အဲ့ဒီစကလုံးမျိုးနဲ့ကျွန်တော် link လုပ်ပါမယ်။ contrast တွေဘယ်လိုစကလုံးမျိုးလုံးမှာ condition တွေဘယ်လိုစကလုံးမျိုးလုံးမှာကောင်းစံအဖက်စဘလို့ဆိုမိတော့မှာ sequence ဘလို့သူ့မှာတတ်မှတ်ချက်ရှိပြီးတာအင်္ဂလိပ်စာနော်ဒါပြီးကျွန်မအကုန်ပြန်ပြီးတော့ apply ပြန်တော့ပါနော်နောက်တော့ convincing the argument ပါကိုပြောရဲ့ reason ကို evidence နဲ့နော်ဒီစာဖတ်ကို convince ပြန်တော့ပါအဲကိုပြောရဲ့ကိစ္စကိုကပြန်ပြီးတော့ကိုပြန်ပြီးတော့ပါဘယ်မှာဟိုတန်မြန်ဟိုညင်းလာတော့မဟုတ်ဘူးနော် evidence နဲ့ကပြန်ပြောနိုင်အောင်အကိုဒီကို conclusion ဆွဲထားပါပြီကိုပြောတာမဟုတ်ဘူးဒီမှာရှိတာဒီမှာတွေ့လာဒီမှာ reference ရှိတယ်ဒါမျိုးကြောင့်ပါเนาะကိုပြောတဲ့ကိစ္စကို convince ရအောင် argue ပြန်တော့ပါမဟုတ်ဘူးမျက်စိမိတ်ပြီးတော့ညင်းတာလည်းမဟုတ်ပါဘူးเนาะဒါမျိုးကြောင့်ပြောချင်တာเนาะအဲ့ဒါဒီမှာနောက်တော့ correct style เนาะကိုရေးတဲ့ style ကြီး correct ဖြစ်ဖို့လုပ်ရပေါ့เนาะဒါတော့ဆက်လို့ဒီရေးပါရေးသားမှုရေးနည်းလေးကိုရေးထားတာဒါတော့ style ကိုရင်တော့ပြောရเนาะ and then တော့ပါပြောရ clarity ပေါ့ကိုရေးချင်တာကိုရှင်းရှင်းလင်းလင်းဖြစ်အောင်ရတယ်ဘယ်ကိုပြောချင်တဲ့ point ကဘာလဲဆိုတော့ clear ဖြစ်ဖို့လိုတယ်เนาะအဲ့ဒါဘာဖြစ်လဲဆိုတော့တခါလေးမှာဟိုကျွန်တော်ကကိုပြောချင်တာကကိုကူးလိုက်တဲ့ဂျာနယ်ကပြောချင်တာကဟိုကရှင်းအောင်ရေးတတ်တယ်ရှင်းအောင်ရေးတတ်အောင်ပြောဟိုဘက်ကဂျာနယ်ကဖြည့်ထားတဲ့ရထားတဲ့ result ကတမျိုးကို result ကတမျိုးအဲ့မှာကိုရေးရမရှင်းတာကိုအနေနဲ့ရေးချင်တာကဟိုဘက်ဂျာနယ်အနေနဲ့ရေးချင်တာကမရှင်းတော့ဘူးဘာဖြစ်လဲဘာဖြစ်ပါဟဲ့ကိုကရှင်းမှာဒီလိုပြောခဲ့ပြီအောက်ကျတော့အော်ဗျောင်းမြန်မြန်ပြောနေပါငါတို့ဖြစ်သွားတာတကယ်တော့ကိုကရေးရမရှင်းတာဟုတ်ပါအဲ့ဒီလေးကျွန်တော်တစ်ခါပြီးမှကြုံတတ် clarity ပေါ့နောက်တော့consciousness เนาะ consciousness ဆိုတော့အချို့စလုံးကြီးကเนาะမလိုရင်ဖြုတ်ပိုက်เนาะအချို့စလုံးကြီးကအဲ့ဒီ temperature 400 degree ကိုလေး app ဆိုပြီးသွားတယ်เนาะဆိုတော့ဘယ်လိုလဲမှာလေးဖြုတ်ပိုက် and then our core works အောက်မှတ်လို့ပြောရင်เนาะဒီ condition ဘယ်လိုတော့ cause and effect ဆိုတော့ဘယ်လိုတော့အဲ့စကလုံးကြီးကို correct reach တတ်ဖို့ပဲ and then နောက်ဆုံးက correct tense ဒါလည်းနည်းနည်းယူကြည့်နော်အခုကပြောလဲဆိုတော့ introvert discussion ရောကိုယ့်ရဲ့ present လုပ်နေတဲ့အကြောင်းဖြစ်တဲ့အတွက် present simple နဲ့ရေးရမှာလေ methodology လို့နော်ဟိုကတော့ပြီးခဲ့တာဖြစ်တဲ့အတွက်များရင် past simple နဲ့ရေးရမှာလေ and introversion နဲ့ discussion မှာတခါရင်ကိုက new topic ပေါ့နော် new ဟောဟာလည်းလို့ရှိတော့ present perfect နဲ့ရေးတာများတယ်ပေါ့ဆိုတော့ကိုယ့်ရဲ့ main script အစောင်းထဲမှာ tense မျိုးဆိုเนาะဟိုရှိတယ်အဲ့ဒီရေးတဲ့ tense ကိုပြောချင်တဲ့ရွယ်ချက်နဲ့ဟိုရှိတယ်ပေါ့နော်ကိုဘာပြောချင်မို့ဒီ tense ဆိုတော့နားရယ်ဆိုတော့သူ့မှာ reason ရှိတယ်ဒါပြရတော့ကျွန်တော်တခါရင်မကျွမ်းကျင်ဘူးကျွန်တော်အင်္ဂလိပ်စာဆရာကြီးနဲ့ကျွန်တော်ပြပြီးအိုင်မြင်ရတယ်เนาะဆိုတော့ပြောချင်မှာတော့ tense များအပြည့်ကျွန်တော်ကပါတယ်စစ်လေဆိုတော့ methodology ရောအများကြီး first tense ပုံမှာညာတယ်เนาะโอเค correctness ครับเนาะครับนี่คือจมอยไอ้ manuscript เนี่ย logical จมอยပြောจมอยဖြစ်ပါလေเอาจมอยพูดไปจมอยตะชั้นเอาจมอยมาเลยอ่ะ English อ่ะเนี่ยปัดแต่ writing เนาะ effective writing เนาะจมอยเนาะโอเค so sorry นะแต่นั้นชื่อจมอยเสร็จไปแล้วนะน้าชินดีป่ะไอ้ชินดีป่ะเสร็จเนาะอ่ะสิสอบเปลี่ยนไปแล้วเนาะโอเคเนาะจมอยกูอ่ะဆရာ intro ရယ် result ရယ် discussion နဲ့ conclusion ပေါ့နော်အဲ emerald ကိုကျွန်တော်เนาะပြောလိုက်တယ်အကျွန်တော်ခြံနာကပါရှိပဲဆိုတော့ title နဲ့ effort
ကျွန်မနော်ကျွန်မရဲ့ဟိုဟာ sequence ရဆိုရင်အရေးကြီးဆုံးဖြစ်တဲ့ title နဲ့ sequence ပြောပါမယ်ပေါ့နော်ဆိုတော့ title နဲ့ sequence ကိုတော့ဆက်ပြီးတော့ပြောပြမယ်နော် okay title is a first impression နဲ့ဒီကတော့နော် title တိတ်အရေးကြီးရဲ့ first impression အဆင်မပြေ title ပါနေသားတော့ပါမယ်နော် title ဟာပြီးပြီးကျဲလို့ပေါ့နော် editor တွေချုပ်တာမဟုတ်ဘူး printer မဟုတ်ဘူး title you are title is not interested to me ဆိုတော့ reject ပြီးတော့ရှင်းအောင်ပြတ်ဟုတ်နော်ဒါအအမျိုးကြီးပဲကျွန်တော်ကြုံလို့ရတယ်နော်ဆိုတော့ဒါဒိတ်တင်လုပ်တဲ့လူကြီးဟာအရင်ကြီးတယ်နော် first impression is important နော်ဟောတိုင်တာကြီးများပြမော်ကျွန်တော်ကနော်ဒီဘယ်လိုပါနေမယ်ဘာပါပြီးပါနေမယ်အဓိကတော့ရှင်းရှင်းလေးမှာ clear convince and concise ဖြစ်ဖို့ပေါ့နော်အဲ့ရှည်ပဲမကြိုက်အချို့ကလုံးစိတ်ပါပဲဖြတ်တာလုံးစိတ်ကြော်တော့စိတ်မကြိုက်ဘူးနော်ဟောသူဂျာနယ် submission ကိုခံပြီးပါလေအစိမ့်ကဘူးပေးမထဲတော့အားရရှိအလုံးစိတ်ကြော်ပေးမထဲတော့နော်အားရရှိအော်ညောင်းပြမောင်ကျွန်တော် relevant လူရအိမ်ဖြစ်ဖို့ရယ် share result နော် result ပုံမှန် important ဖြစ်ဖို့ရယ် share conclusion မှာ validity ဖြစ်ဖို့ရယ်အဲ့ချက်ပုံမှန်စဉ်းစားပြီးတော့မှ title ကိုရေးချပြီးတော့နော်အဲ့လိုဆိုထားတယ်အော်ညောင်းပြမောင် title မှာမှာတင်တယ်ဆိုတော့ကိုယ့်ရဲ့ main idea ပါတယ်ဖြစ်နိုင်တော့နော်ကိုယ့်ရဲ့ population link ထဲကိုဘယ်ဘာဝေးရှိမှတော့တာပဲပြီးအရေးကြီးတော့ keyword ပါတယ်အဓိကတော့ကို keyword ပါလို့เนาะကိုအဓိကတော့လေကိုရဲ့ keywords ပါပဲအခုက20လောက်เนาะ20လောက်ပြီပဲသူရေးပါလို့ပြောရဲပြီးမှ method ကတော့ချုပ်ထည့်ခြင်းတည်းမထည့်ခြင်းတည်းအဲ့ဒါတော့သိပြောမပြော method အကြောင်းပါလေ method ရေးရမယ်ရှိတယ် method เนาะခဏကျွန်တော် title ရေးဖို့ရည်နည်းပြီးခဏလေးကျွန်တော်ပြောမယ်ဆိုတော့အလုံး20လောက်ပြင်ရဲပုံစံเนาะချုပ်ဂျာနယ်အစိတ်ကြော်ထည့်ဖို့မရเนาะအော်ဘာလို့မပါလိမ့်မယ်ပေါ့ကျွန်တော်အကြောင်းရောက်ပြီပဲ SRB ကောက်ပါတယ်မပါလိမ့်ဘူးနော်မပါလိမ့်ဘူးပြီးတော့ဂျာနယ်ရဲ့ sensitive ဖြစ်တဲ့ issue ကြီးကြီးပါ sensitization ကလည်းဂျာနယ်ပေါ့နော်ဂျာနယ်ဘယ်လိုဆိုလို့မကြိုက်လဲဆိုတော့နည်းနည်းဂျာနယ်မှာဖတ်ဖို့လိုပဲအော်ကျွန်တော် professor ဘယ်ခိုင်းမဲ့အလုပ်တစ်ခုပါပါမယ်ဆိုတော့ပို့ကံဒီတိုင်းမှာကိုပို့မဲ့ဂျာနယ်ကကိုရဲ့အလားတူဘိုင်းရေးထားတဲ့ဝင်ပါခိုင်းတယ်ကျွန်တော် professor ဘယ်ခိုင်းမဲ့အလုပ်တစ်ခုရှိနော်ဒါတော့ရင်းသည်ပြင်အင်းဘယ်ဂျာနယ်တင်လိုက်အညာတော့အဲ့ဂျာနယ်မှာမင်းနဲ့တော့ခက်စင်နေတာဒီမှာစီအီးမေးပို့ပြီးစမ်းအဲ့လိုခိုင်းအာပြီးတော့တင်တင်မယ်မတင်တင်မယ်လို့ဆွေးနွေးရတယ်။နောက်ဆိုတော့ကိုတင်မဲ့ဂျာနယ်အကြိုက်ဆိုတဲ့သဘောမျိုးရှိတယ်နော်။ဒါတော့အားလုံးကြည့်ကြည့်ပြီးလေ။ Now compress word order နဲ့ operation တွေနော်။ new word အဲ့လိုမျိုးစလုံးတွေနော်သိပြောထည့်ခိုင်း။နောက်ဆိုတော့ဒါလေးကတော့ဇာတ်လို့ရဲ့ title မှာ title ပုံစံမျိုးရေးကြတယ်ဆိုတော့ဒီလိုရေးကြတယ်။အချို့က interrogative style interrogative style no tell can no ischemia recognition improve prognosis algorithm or by plus ပြန်ပြီးရဲ့ပုံစံတွေတချို့ကတော့ assertive or declarative ပုံစံကြီးတယ်ညာဘက်ကဒီလိုပုံစံများတယ် declarative no so ischemia recognition improve algorithm ညာစာတယ်เนาะဒါ declaration နောက်တစ်ချို့က integrative or not integrative or descriptive ပုံစံကြီးလည်းရှိတယ် descriptive ပုံစံကြီးเนาะကျွန်တော်ကဒီနှစ်ခုအသုံးပြเนาะprognosis affair ဘောတော့နော် precognition inquiry artery bypass patient အမှီးရဲ့အဲ့ဘက်တချို့ရ modernize ပုံမှန်ပုံစံဒီတစ်ပြောက်လေးနဲ့ရေးတာအကြိုက်တယ်လို့ရှိဘူးပဲဒီတစ်ပြောက်လေးနဲ့ရေးတာမအဲ့တစ်ပြောက်ရဲ့နောက်မှာဖြစ် study design ဖြစ်နော်တစ်ချိန်ကနော်ကျွန်တော်စိတ်ထားမှာအဲ့လိုရှိခဲ့ပြီနော်ဆိုတော့ရှင်းမှရေးလိုက်တော့ပြီးတော့တစ်ပြောက်လေးနဲ့နောက်မှာ study design အဲ့လိုထည့်လို့ရှိနော်ဒါတော့ title ရေးဖို့ရေးမျိုးဒီခေတ်အကြိုက်တဲ့နေရာကိုရေးဖို့ရှိတိုင်တယ်ဆိုတာကျွန်တော်เนาะကျွန်တော်ကနောက်ဆုံးမှရေးရဆိုတာပဲကိုယ့်ရဲ့เนาะဟိုဟာ attractive ဖြစ်အောင်လို့ရေးမဲကိုစဉ်းစားတာဒါတိုင်တယ်လို့ခေါ်တာเนาะဆိုတော့ဒါဆိုတော့တိုင်တယ်ရေးဖို့ရင်းမြန်ဒီခေတ်အမျိုးမျိုးဆက် skip လုပ်လို့ရတယ်เนาะ skip လုပ်လို့ရတယ် Okay abstract เนาะ abstract ရေးတဲ့အခါမှာ abstract ကအားလုံးသိပြီးတာကျွန်တော်ဆရာတယောက်ပြောသူတယ်ခုချိန်ကြီးကျွန်တော်မှတ်မိတယ်ဒါပေမဲ့ဒီ astro ကိုတေးချာရေးပဲ။အဘလို့လို့။ကဘာပေါ်မှာပဲရှိရှိမြတ်မှာရှာရင်ပဲ main full paper တွေ့မှာမဟုတ် main astro ပဲတွေ့မှာ။ဒါလို့ပြောတယ်။အမှန်ရဲ့ astro ကလူတိုင်းကိုဖိပေးတာဆိုတော့လေ။ကျွန်တော်ရှာလိုက်လူရှာကြအရင်ဆုံးတွေ့ကိုယ့်ရဲ့ writing ကိုစတွေ့မှာ astro ပဲ။ဒါကြောင့် astro ကိုเนาะတချို့ professor တွေဆိုရင်အမေရဲ့လိုအချိန်ယူပြီးညီခိုင်း။ဘာမှမဟုတ်ပဲအလုံး150ပဲ။150 300ပဲရှိတဲ့ astro ကို2ရက်3ရက်အချိန်ဟုတ်တော့ဘာလို့လဲဆိုတော့သူကဘာပြောလဲဆိုတော့ကဘာမှာပဲ
မင်းရဲ့ဒီနော် work down ကိုအရင်ဆုံးတွေ့မဲ့အလုပ်ကွာ extra ပဲ။ဘာကိုယ့်ရဲ့ extra ကိုကြည့်ပြီးတော့မှကိုယ့် full paper ကိုဖတ်မှာလားမဖတ်မှာလားဆုံးဖြတ်တယ်။ဆိုတော့အဲ့လိုပြော။ဒါကြောင့်ကွာ extra ကိုတေချာရေးခိုင်း It's a mediation version of the paper လို့ခေါ်။ကိုယ့် paper တစ်ခုလုံးရဲ့အသေးစားလေးပဲ။ဟုတ်နော်။ So recap of the နော် each of the main session founding ပေါ့နော်။ Summary of information လောက်ထားတဲ့ document တစ်ခုဖြစ်တယ်ပေါ့နော်။ So the major role of your Astra is to help anyone to read it to at the same your as a Astra be power you me ko ba lo tha de so ba ko shin shin me myin mu lo pe kat da lo no jaw a khet so lo tin ne di manuscript ko lo ma a khet so a jaw tin ma Astra be shin ai ma po pyo swa ba jaw ba jaw me so jaw 150 me jaw pon man yee bi shi jaw no jaw yee ye paper is pon man 150 a chou paper ya 150 a chou paper ya 300အဲ့ဒီမှာအခက်ဆုံးက200ပဲပဲခံရတဲ့ abstract ပါအများကြီးရှိတယ်။အဆုသိဘူး။ဟောကိုက300မှာမနေဘူး150ဖြစ်အောင်ရေးထားပြီးတော့200ပဲတွေ့ပြီဆိုအဲ့150ရနောက်ထပ်90ကိုပြန်ဖြုတ်အောင်ပဲ။အတော်ခက်တယ်လို့ခုပဲ။ဟုတ်တော့အားကြောင့်ကျွန်တော်က abstract ရေးပါပြီးအချိန်လေးပေါ်ပေးရတယ်အခက်ဆုံးပဲလို့ပြော။ဒါပေမဲ့ပုံမှန်အားဖြင့်ဂျာနယ်ပေါ်များများခုကျွန်တော်သင်တာတွေ့ရတော့150300ပေးရခက်ရှာရှာတိတ်မတွေ့ဘူး။အဲ200နဲ့ပဲဖြတ်တဲ့ဂျာနယ်တွေတော့များတယ်။ဒါကြောင့်ကျွန်တော်တို့ရေးတဲ့ abstract 200နဲ့150ဂျာလောက်ပဲရေးထားတယ်။ဟောပါ200နဲ့150လောက်ပဲရေးထားတယ်။ဒါမှကွာ200ဖြတ်ဆိုရဲဖြတ်နိုင်တယ်နော်။200တော့ရှင်းတယ်200တော့ကျွန်တော်ပြတ်မှာမရှိဘူး။ဖြတ်ချတော့ OK ။နော်ဒါကြောင့်ကျွန်တော် abstract ရေးတဲ့အခါမှာနော်ကိုယ်ရုပ်ရဲ့အလုပ်တစ်ခုစက္ကလုံး200တွင်းမှာဖောက်ရဲ့နားမအောင်ရေးရမယ်ဆိုတော့ခက်တယ်ဒါကြောင့် extra ကပိုခက်တယ်လို့ထင်တယ်။အော် web preparation extra ရှိဖို့လို့ဒီ HR ကြီးပါ။အော် extra ဒီညောင်းပြတော့ဘာဒီပါတည်မယ်ဆိုရင်တော့ objective method result and conclusion ပါတယ်ညာ။အော် objective method result and conclusion အော် title extra အများကြီးရှိတယ်။ညောင်းပြမှာကျွန်တော် critical ဒီ critical တဲ့ extra တွေရှိလို့ညောင်း descriptive လို့ပြောတာ။ descriptive extra informative extra highlight ပေါ့နော်။ညောင်းပြမှာ descriptive extra ဆိုတာဟိုတော့ describe လို့ပါdescribe ในญามาจังหวะบาญမျိုးเปลี่ยนไป informative ก็ว่าได้เนาะบาญမျိုးเปลี่ยนไปเนี่ย structure ဆိုရှိ structure ဆိုတော့အမှတ်ပြီးပါ background ရယ် method ရယ် result ရယ် conclusion လေးတွေ့ပါအချို့က background အသုံးအချို့ကပါ introduction ပဲဟာ intro လို့ intro အဲ့လိုပြောသူတတ်မှတ်ထားရဲ့ journal ရဲ့ဒီစကားလုံးပြီးနေတယ်ကိုကရေးရတာမရှိအဲ့တော့ structure လို့ဆိုအဲ့ဒါနာမည်ဒီကိုခက်เนาะ structure ရှိရယ် structure ကရှင်းတယ်အစချာရညာပြမပရောဘလမ်အဘကောင်အိမ်မက်သက်ရီဇန်အကွန်ကလူးရှင်းအားလုံးပါရေးရအဲ့အမှအရေးကြီးဆုံးကျွန်တော်ပြောချင်တာ reference မှာပါလေကျွန်တော်တို့ရဲ့ UNM ရဲ့ပမာလုံးဂျာနယ်เนาะပြန်ကြည့်လိုက်ပါ abstract မှာ reference ညာရည်နော်အဲ့တော့ကျွန်တော် UNM ဂျာနယ်ကိုအပြစ်တော့မပြောဘူးဒါပေမဲ့အဲ့ဘက်ကဘယ်လိုဖြစ်သွားလဲမသိဘူး UNM ရဲ့ပမာလုံး UNM ဂျာနယ်၃000ကျော်လာရှိပြီအမှတ်လို့စောင်းပါabstract ဒီမှာ reference တင်တော့တွေ့ဆက်အမှန်မှန်ပါ abstract မှာ reference မပါဘူးဘောပါဖြစ်နိုင်ရင် abbreviation နဲ့တော့ပါပြီးတော့ပုံစိုးက figure နဲ့တည်ရပါ abstract အဲ့ German German ပဲနော် German German ပဲကျွန်တော်ခုပြီရှိရေကျွန်တော်အဲ့တိန်းတာနော်ဆရာကြီးကိုကြုံရင်ကျွန်တော်ပြတော့ figure နဲ့တည်ရပါပဲပါရင် figure နဲ့တည်ရမပါဘူးဘောက reference တော့မပါဘူးဟုတ်ပါဆိုတော့ဒါကျွန်တော်ပြန်စင်တယ်လားအတော်ပြည့်ကဘာမှမပါတော့စကန်ရဲ့တရရမပါတော့ first edition မှာပြောဖြစ်တော့အဲ့ဒါမပါဘူးနော်ဆိုတော့အဲ့ဒီကလည်းကျွန်တော်သိနေတယ်နော်အဲ့ဒီကကျွန်တော်ပြန်ပြောရူဟိုရပ်ဘက်ကဆရာကြီးခေါ်ပြီးတော့ဒီမှာအမှတ်ပေးခိုင်းတယ်တင်ကျွန်တော်မှတ်မိပါတယ်နော်ဆိုတော့ပြောကြတယ် grammar မပါသေးဘူး table နဲ့ပါပါတယ်နော်အော်ဒီလိုမျိုးပေါ့ and structure ဆိုတာလည်းဘာမှမပါဘူးအပိုက်ပဲအပိုက်အဲ့ဒီ byte တွေမှာ for week 200 250အော်ဦးပြောချင်တဲ့ဟာကိုယ်ကအဲ့ဒီမှာပေါ့ရေးရတယ်เนาะโอเคဆိုတော့ကောင်ညာပြအဲ့လိုမျိုး extraterrestrial ရေးရင်เนาะကို့မှာဘာလို့ရှိရလဲ guideline လို့ရှိရတယ်ဟောဘာလို့ရေးရလဲ what did you discovery เนาะ what did you do and what did you find and how has your study contributes to အဲ့လိုရေးရတယ်ဟာဒီလို prove ရေးရတာညာညာတော့ extraterrestrial ခုရဲ့ရေးတာကိုရေးတာပြီเนาะအဲ့မှာကျွန်တော်က making work ပြီးတော့ကောhowever we perform we found the inconclusion ဆိုတာဘာလို့ဘာလို့စိတ်နေပြရလဲဆိုရင် we found sorry result ကိုစိတ်နေပြရ
in conclusion ဆိုတာ conclusion ကိုစိတ်ကနေပြီးနေရဟုတ်နော် and တော့ဒီ we perform ဆိုတာ methodology ကိုစိတ်နေပြီးနေအဲ့လို signal ပြီးတော့ walk စီးပါအဲ့လို signal ပြီးတော့ walk စီးပါတော့မှာဟောဒီ device က methodology ကိုပြောချင်တာ or the device က result ကိုပြောချင်တာဆိုတော့ဟိုဘာဖြစ်မလဲဆိုတော့ဖတ်တဲ့မှာနားနေပါဟုတ်နော်အပြောရေးချင်တာရှိโอเคอ่ะยีเลขามา step by step จังหวะแน่งๆนี้ครับเนี่ยอย่างอภิ abstract นี้ you writing up manuscript ก็อภิจํามาดีอ่ะเนาะอ่ะจังหวะอันอ่ะอัจฉิมาแล้วชุจังหวะတွေ့ဘူးတဲ့ဘောစားရေเนาะอ่ะပြီးတာยีเล abstract ยีခဲ့ဆိုတော့ခိုင်း abstract ยีခဲ့ဆိုရင်อ่ะမှားอ่ะအရင်ဆုံးမြင်ခံနောက်ဆုံးမှာရေเนาะစောင်းတော့ရေနောက်ဆုံးမှာยีတာ abstract ပဲเนาะနောက်ဆုံးမှာยีတယ် trace စီ tense စီကိုเนาะသူยีတဲ့ဟာတွေကိုတိတိချာချာเนาะintro method result conclusion ဒါတော့ကြာနေကြတယ်မပြတ်ပါကြာနေဘယ်လိုလုပ်ခြင်းလဲဆိုတော့သူပြောထားတဲ့အတိုင်းကြီးပြီးတော့များအပြင်းတော့เนาะကိုယ့်ရဲ့ဒီ primary conclusion နဲ့ဒီ result ဒီမှာเนาะကိုယ့်ရဲ့ analysis တွေဖြေချောင်းရေးပြီးလို့ရှိရင် revise ဖြေချောင်းပြန်လို့ revise ပြန်လို့ဟဲ့ကိုသုံးတဲ့ wording တွေကိုသုံးတဲ့ဒီเนาะ limitation တွေအားဖြေချောင်းပြန်ကြည့်ရမယ်เนาะ conclusion အဓိက conclusion အကြောင်းလေးရတာအများကြီးအတွက်ကိုရေးရတဲ့ conclusion ကတကယ်အောင် conclusion ဖြစ်ရလားဆိုတော့ပြန်ဖတ်နော်ကျွန်တော်အခုဆက်တစောင်ညောင်ရောက်ရဲ့အကြောင်းရင်းမှာအဲ့ဒီချက်ပါကျွန်တော်လုံးဝပြင်ဖို့မရအောင် professor ပေးမပြင် conclusion ကျွန်တော်တော့မကြိုက်ဘူးဒါပေမဲ့ကျွန်တော်ရေးလာကျွန်တော်တည်ရကျွန်တော်မကြိုက်ဘူးတော့ professor မပေးမပြင်ဘူးနော်အဲ့ reject ဖြစ်နေတဲ့ခါမှာ reviewer တယောက်ကမှာ comment ပေးရတော့ main conclusion ကဒီ conclusion မဟုတ်ပါလို့ရေးထားပြရတယ်ကျွန်တော်ဘယ်လဲသိတယ် conclusion ဒီ conclusion မဟုတ်ဘူးအဲ့ကြောင့်ကျွန်တော်ဆက်တဲ့ဆောင်မျိုးရောက်ပြန်ကျွန်တော်တည်ဘာလို့ဆက်တဲ့ဆောင်မျိုးရောက်ပါလဲဆိုတာလေဆိုတော့ abstract မှာမျိုး conclusion က conclusive မဟုတ်ဘူးဆိုတာကိုဘာဖြစ်နေလဲဆိုတော့ဆန့်ကျင်ရတယ်နော်ကိုယ်အောင်ဆန့်ကျင်ရတာ reviewer လည်းဆန့်ကျင်ရတယ်နော်တော့ကျွန်တော်ဘာလို့ဆောက်နေလဲဆိုတော့သူမသိတဲ့အချိန်မှာကိုပြင်ဖို့ဆောက်နေနော်ဒီတော့သူမေ့တော့တဲ့အချိန်မှာကိုပြင်ဟုတ်ကဲ့ကိုယ်ကိုယ် concentration တိတ်မရတော့ဆက်တဲ့ဆောင်မျိုးလည်းတိတ်ပြီးတော့အော်အဲ့ဘောမှာ feeling တိတ်မရှိတော့အဲ့ချိန်တော့ပြင်တော့နော်အဲ့ဒါစဉ်းစားထားပါတော့နော်အော်အဓိက concreteness ပေါ့ concreteness ကို check လုပ်ဖို့ပဲနော်အမှားတဲ့အမှားလေးရှိရယ်အော် figure table ဖြည့်ရယ် reference တွေထည့်ရယ်အော် same sentence ပြန်ယူရယ်နောက် data တွေအများကြီးပါအဲ့ဒါတက်မှာရှိ data တွေအများကြီးပါမမြော result နော်ကိုယ့်ရဲ့အကဲ main result ရောက်တာမင်းဒါ abbreviation တွေရေးလို့ရှိရင်တပိထားရမယ်အများနဲ့ခံတဲ့ abbreviation ပေါ်ဟုတ်ရေးခွင့်မရှိဘူးเนาะဒါလေးကျွန်တော်ပြရမယ် keyword မှာပါတာဒါလေးเนาะကျွန်တော်ပြောတော့ so edit ရေးမှာ passage ရေးမှာ passage ရေးမှာเนาะဟိုအဲ့ဒီပြန်စင်တာ style ကြီးဖြစ်ရအများကြီးတော့ wording ကြီး250 300ဘွင်းမှာရေးကြတယ်เนาะကျွန်တော်ပုံမှန်250ရှားကြီးပဲကျွန်တော်ရေးမှာပုံမှန်ပေါ့เนาะဒါတော့200ကြီး short ဘိုင်းနဲ့ short ဘိုင်းနဲ့250ကြီးကတော့เนาะအဆင်ပြေပေါ့เนาะ300ကြီးတော့ခက်ရှားရှားပါသိမရှိဘူးเนาะapproach ကများအပြည့်လို့ရေးရဲဆိုတော့နမူနာလေးပြရမယ်။အော်ဒီမှာဥပမာတစ်က active imagining and that mean ဆိုပြီးဒီလို approach ရေးရဲမရှိဘူး။ဒါ abstract ကိုရေးတဲ့ approach ပုံစံတော့ဘောပေါ့နော်။ဆိုတော့နံပါတ်1ရဲ့ဟောပါလဲဆိုတော့ active imagining and active ဆိုပြီးတော့နော်အဲ့လိုရေးတဲ့တယောက်ရှိတယ်။နောက်တစ်ယောက်ကတော့ status ကိုခုလက်ရှိဖြစ်နေတာဘယ်လိုလဲပေါ့။ be describe လုပ်ရဲ be problem ရေး be လို့ဘယ်လိုရှိခဲ့လဲဆိုတာရေးတယ်။နော်ဆိုတော့ဒီလိုပုံစံမျိုးအရလို့လဲဆိုတော့အမျိုးနော် wrong overview status နော်ဘာမှမသိနေဘူးအချိန်ကြီးရတာပဲ status ကိုဟိုဟာလားဒီဟာလားမသိနေဘူးအဲ့မှာ problem တွေဘယ်လိုရှိလဲအဲ့ဒါကိုကျွန်တော်ကနော် view area reset area ဘယ်လိုစဉ်းစားလိုက်လဲပြီးကျွန်တော်ကဒီကောင်ဘယ်လိုဖြေထွက်လာလဲအဲ့လို approach ကြီးပဲဖြစ်ရှိတယ်ဒါတော့ abstract ကြီးရ approach ပေါ့နော်နှစ်မျိုးရှိပြီအဲ့နောက်တစ်မျိုးကကျွန်တော်ဘယ်လိုရေးလဲဆိုတော့အမျိုးကြီးဒါပဲ reset ရေးပြီးမှာ conclusion ကဘယ်လိုပြန်ရှင်းပြမှာမျိုး explanation ပုံစံကတော့ဗောနဲ့ status ကို resource result and then explanation ပေါ့ပြန်ပြီးရဲ့နောက်အရှုကြတော့ what did it result and claim နဲ့ဒီလိုမျိုးရှိ approach မျိုးစုံပဲဟာကျွန်တော် abstract ရေးတက်ဖို့ကတော့ကျွန်တော်ကဘာလို့ရုံမဲ့တော့အများကြီးထားတဲ့ abstract ကိုထိုင်တာဖတ်တာပဲအများကြီးထားတဲ့ abstract ကိုထိုင်ဖတ်ပြီးတော့ဟာသူဘယ်လို approach နဲ့ရေးတယ်ဆိုတာကိုနည်းနည်းမေးပါတော့ခုဒီမှာလဲကျွန်တော် example အရှုကတော့တင်ပြထားတယ်เนาะဆိုတော့ဒါလေးကိုမေးပါချင်ပြရမယ်။ example 5ကတော့ what we did result problem solution and claim ပုံစံနဲ့ရေးမယ်။ဟောနော်ဆိုတော့ကိုရေးတဲ့အခါမှာကိုရဲ့ style ကိုနော်ကိုကြိုက်ဖို့ဖန်တီးလို့ရတယ်နော်။ okay အပြီးမှာကျွန်မ draft နော်ပေးကြပဲ draft လုပ်တာပြီးအချင်းကိုအများကြီးပဲ။သုံးပြီးရဲ့နော် first draft ရေးန
ော်မကြိုက်ပြန်ရေးပြန်များအဓိကတော့ပြက်ကလာပါစလုံးချုပ်မှုမရပါဘူးကိုပြောချင်တာဟိုရေးချလိုက်900တော့ဖြစ်နော်900တော့စရေးချင်ပြီးဟိုရင်900တော့ဖြစ်အဲ900ရင်300ချုပ်မှုတော့ခဲ့အဲ300ချုပ်မှုဝယ်ပြီးဆိုရင်နောက်ဆက်300တော့150ချုပ်မှုတော့ခဲ့အဲ့တော့ပူစိုးက100ပဲဆိုရင်တင်ပြီသူလည်းခံရကြတယ်100ပဲလို့150နဲ့100ရောက်တော့900ရောက်ခဲ့ကြတယ်အဲ့လိုဖြစ်နော်ချုပ်မှုတော့ခဲ့နော်ဆိုကိုရေးတဲ့အခါမှာအဲ့တက်ပုံရှိနော်โอเคอ่าโลชุบเลยเนาะดานี้มานี้จังหวะของ35ขึ้นมาไปแท้ครับเนาะดาสาวตัวก็โลสาวตัวไอ้สาวออกมาเนาะไอ้สาวตัวก็เปลาะให้นี้มานี้จังหวะขึ้นมาดิไอ้สาวก็มาเปลาะให้แอสเตรยีได้คามาชุบนี้บ่เจ้าของกูไอ้ไม่ชุบได้ชุบนี้เนาะชี้เนี่ย ANL กูဖြတ်ไปเนาะเอาล่ะเอาอยู่เปลาะเนาะANL ဖြတ်ไปยีได้ရှိတယ်เนาะဒါဟာတွေတော့အော်scan อ่ะ d ကိုဖြတ်ပါတယ် d ကိုเนาะ d ကိုဖြတ်ပြီးတော့မှာ scan volume ယူပါ general volume ယူပါပြီးတော့เนาะ scan where ဆိုပြီးတော့မှာအများနဲ့ရေးလိုက်အဲတလုံးပြုတ်လို့เนาะအဲကြည့်ရဟာကျွန်တော်အင်္ဂလိပ်စာစိတ်ခိုင်းနေကျွန်တော်ပို့ကြီးဆိုရင်အများအားလားရှိဒေါက်တာဝင်းမင်းချုပ်ခိုင်းတာကချုပ်ပြီးပြီဟာမြန်တာဒီဘုရားမလန်းတာမှာပို့ပဲနေပဲကြပါเนาะပြီးပြီဆိုရင် email ပါဘယ်ကြည့်လိုက်တော့ ANL လဲသူကပြုတ်ပြီးကိုယ်စီကြာပို့เนาะเนาะအဲ့လိုရှိအဲ့ဒါကိုကဘာပြန်ပြီးပဲကြာတော့ไอ้เซนน่ะเนี่ยกูเปลี่ยนผุยไปรู้สิเปลี่ยนผุยเองเนาะแล้วกูยาแปลเนี่ยตลอดต่อเลยเนาะไอ้โบวีโบว่าผิดขอได้ป่ะกูเนาะกูโบโหไทม์มาเนี่ยวีซ่าริวอ่ะดิไอ้มาดีอ่ะดิแล้วกูไอ้กูเอาเข้าซ่าเนาะเออกูอังกฤษอ่ะโหปี่กว่าปี่ไคแม่หมู่ผิดต้องเนาะจ้ะแล้วจม้าไปรู้สิผู้เอ๊ะปี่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 ဆိုกูก็ปี่ปี่เนาะแล้วนัมเบอร์1 AN เนี่ยผุอย่าผุไปนะนัมเบอร์1รู้เนาะ AN เนี่ยผุอย่าผุနမတေဘူရပါလဲဆိုတော့เนาะဟိုင်ပါနစ်လုံးမရတာတော့ပါပဲเนาะဟိုင်ပါထဲလိုက်တယ်ဒီမှာဆိုရင်เนาะကိုယ် patient ဆိုတော့ head information ကို share လုပ်ရှိရတာမှာ head information seeking behavior ဆိုတော့ဟိုင်ပါထဲလိုက်တာမှာ head information seeking ကတော့လုံးမဖြစ်ဘူးเนาะเนาะဒါ extra မှာချုပ်ရင်ဒီပေါ့เนาะ head information seeking ဒီတော့လုံးမဖြစ်ဘူးတလုံးဖြစ်ပဲလို့စား speed မပါဘူးဟိုင်ပါထဲလိုက်တယ်เนาะထဲခွင့်လည်းရှိတယ်ဆိုတာငါဘဝကျတယ်ကတောင်းလာမှာပြောင်းအောင်လုပ်ရဲ့ဟောက်ကဒါပေမဲ့အားလို့ပဲကျတော့အဲနောက်အမျိုးချုပ်လို့ရတယ်နောက်ဆုံးက abbreviation တော့မရတော့ပါနော်အချိန် abbreviation အချိန်ပြောပါခုတုံးများတဲ့ဟာ abbreviation ဖြစ်အချိန်ပြောပါပြီးနောက်မှဟာအကုန် abbreviation လေးဖြစ်ပေါ်ပါနော်အမျိုးချက်တော့ဘယ်လိုရမလဲနော်နောက်တစ်ခုကဘာလို့လဲဆိုတော့ prefix နော်prefix instead of qualifying words ဖြစ်တော့မယ်ပေါ့နော်most you have not completely developed ဆိုတာကိုဒီမှာ under developed တော့ဝင်တော့ not ne development ပေါင်းလိုက်တာเนาะ under developed ဆိုအလုံးမဖြစ်တော့เนาะနောက်တော့ empty word เนาะ empty word ဆိုတော့ပါလဲဆိုတော့information မပါတဲ့ဟာတွေဖြုတ်လိုက်เนาะ a patient past history was kept for further reference or the patient history ဆိုတာ past နဲ့တည်တယ်ဘူးလိုက်ဒါကြောင့် past ကိုဖြုတ်လိုက်เนาะfor the father reference reference ဆိုရင် father ကိုပေါင်းလိုက်ဆိုတော့90ပဲ father ကိုဖြုတ်လိုက်အဲ့ဒါမျိုးပေါ့နော်ဆိုတော့ MVV ကိုကျွန်တော်စဉ်းစားရအောင်နော် okay နောက်နံပါတ်6က normalization နဲ့နော် normalization ဆိုတော့ is an irritant in the skin ကိုရေးထားပြီး irritant in the skin ကိုတားမြော့ဗာဖြစ်ပြောင်းလိုက်နော် and irritant ဆိုရင်ဒီဟို noun phrase ဖြစ်နေနော်အဲ့တော့ irritant ဖြစ်ဗာဖြစ်ကျွန်တော်ပြောင်းလိုက်နော်ဆိုတော့အဲ့ဒါမျိုးလုပ်ဖို့ရတယ် andproposition phrase ကို adjective ပြောင်းမှာရှိတယ်เนาะ information about the email was available email information was available ဆိုပြီးတော့เนาะဒါမျိုးอ่ะဒီမှာเนาะအဲ propositional phrase ကို adjective ပြောင်းနေပြီဒါပြောအင်္ဂလိပ်စာဆရာမတွေပို့ကျွမ်းတယ်เนาะဒါတော့အသိပို့ကျွမ်းเนาะ okay အဲတချို့အော် comment wordy ပေါ့เนาะ wordy ဖြစ်တဲ့ဟာတွေကျွန်တော်ဖြုတ်ပြောရည်ပေါ့เนาะ grow feather has been known to play a role ဆိုတော့ရှည်ရားထွေပြားပေါ့เนาะအဲ့လာပြီ contribute ကိုတိုင်းပြလိုက်ပြီ။ဟုတ်နော်။အဲနောက်ကနော် replace a phrase with a single and most versatile word that have the same meaning ပေါ့နော် same meaning at the same time ဆိုရဲဆက်လုံးက simultaneous ဆိုပြီးဆိုကြောင်းပြ။နော်အဲ့မှာကျွန်တော်မှာ solve လုပ်ရှိရကျွန်တော်နော် online ကျွန်တော်တို့ပြီ။နော်ကျွန်တော်တို့ပြန် share ရအောင်ထည့်ပေးမယ်။အဲ့မှာပဲဆိုတော့ဒီ modify လေးတွေကိုဘယ်လိုကစားလို့ရလဲဆိုတော့ phrase bank ကိုရအောင်စားပါတော့ကျွန်တော်အဲဒီဟိုမှာမဟုတ်ပဲဘူးဖိဘန်
အဲ Facebook နေကျွန်တော် manual speed ရေးပေးမိပဲအရင်ကောင်းအဲ့လိုတောင်းဝန်ကြီးကိုတောင်းဝန်ကိုချုံရမယ်အဲ့ဒါကိုရေးပြတာပဲ Face bank ဆိုရှိတယ်ကျွန်တော်နော်အဲ့ဒါကျွန်တော်နောက် email ပို့ရတယ်မှာကျွန်တော်ချက်တယ်နော်ဆိုတော့ Face bank နဲ့တော့ပေါင်းမယ်အဲ့အဲ့ဒါကိုထိုင်ဖက်ဒီကိုကိုကိုဟာကိုချုံရမယ်ဆိုတော့ idea ရတယ်နော်ဆိုတော့ဒါပြီးကျွန်တော်နံပါတ်ရချက်တယ်နော်အဲ့နံပါတ်10ရပါဒါအောင်ပြင်ပါဦးနော်ကနန်းလီပေါ့နော်ကနန်းလီအာမြောင်းကြီး numerical တွေနဲ့ကျွန်တော်စကြတယ်အဲ numerical နဲ့စရိုက်ပါမှာကဏ္ဍနဲ့မစရအောင်အားလုံးဆက်လို့တည်နော် 53 ဆိုတဲ့ကဏ္ဍနဲ့စက်နဲ့တခုရဲ့အစကမစရအောင်အဲ့ဆိုရင်ဘာလို့လဲသူ့ရဲ့ရှိမှာ on အဲ့လိုထည့်လိုက်ပြီပြီးတော့ 53 ဒီကဏ္ဍတစ်လုံးပဲဖြစ်လာတဲ့ကျုပ်ပါအဲ့လိုပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်အရေးကြတာမျိုးရှိတယ်နော် numerical နဲ့ဒီစက်နဲ့စက်နော်အားမျိုးရေးတာရှိတယ်နောက် active နဲ့ passive ပဲနောက်ရှင်းမယ် passive ဆိုတော့နော်ပို့ပြီးတော့ရှင်းမယ် active ကဘူတို့မယ်ဒါပေမဲ့နောက်ပါရဲ့ style equation တွေရေးကြမှာ speed မထည့်ရဘူး speed ထည့်တာအလုံးဖြစ်နေပါဘာလဲကျွန်တော် equation တွေကိုကိုပြောနေတဲ့အကြောင်းချင်းက formula တွေဆိုကြဟို speed ကိုဖြောက်ပြီးမှာဒါဆိုအလုံးပဲလို့ယူဆပါ speed power ကငါးလုံးပြီး၆လုံးပြီးဖြစ်သွားပြီနော်ဒါတော့ဆိုတော့ equation power ကိုယူတော့ပြောရပါမှာ and နောက်တော့ quantification ပေါ့နော် avoid the multiple quantification နဲ့နော်ဒါတော့ကျွန်တော်ရဲ့ဒီနော်ရေးပြီးရေးထားရှိတဲ့ပုံစံမျိုးပေါ့နော်possible ကိုကိုမေဟိုမဖြစ်သေးဘူးလေ coffee လည်းမရှိသေးဘူး possible တွေပါဒီမထည့်ဘူးเนาะဆိုတော့အဲ့ဒီကျွန်တော်ရေးပဲနောက်တော့ repetition เนาะ repetition ဒါဆိုရင် result မရေးတဲ့ဘက်ကအခုပုံစံရေး repeat ဖြစ် median BMI ဝက် ratio က 8% 3% 6% 4% နဲ့ဒါကြောင့်ရေးကြတယ်အဲ့ဒီနေက24လုံးတော့ဒီမှာလေးเนาะ bearing well by tools of the treatment အဲ့လိုမျိုးရေးပါเนาะဒါဆိုရင်ဒီမှာဒီဖူးပေါ်တယ်ခံပြီးတော့မှဟုတ်ကဲ့နော်ကိုရေးခြင်းနဲ့ဒါနဲ့အကြောင်းနဲ့ကံတဲ့အကြောင်းနဲ့ကံတဲ့အဲ့လိုတွဲရေးကြပါနော်ဆိုတော့ဒါမျိုးကျွန်တော်ခဏခဏတွေ့ရတယ်ဒါမျိုးကြီးရဲ့ပုံစံနော်နောက်တော့ parallel construction ပြရတာဟောနော်ဟို compare to နဲ့ကျွန်တော်ရေးကြလိုက်ပါမှာကျွန်ရဲ့ parallel ကိုအရှိကိုပို့ထုတ်ပိုင်ပြောမှာကြီးရဲ့ပုံစံမျိုးနော်ဒါမျိုးပြရတာကြပါနော် okay ဒါအဲ့ဆောင်ကကိုရေးထားတဲ့နော်ချုပ်ရရဲ့နီလန်း15ခုပေါ့နော်ဒါဆက်လို့ကျွန်တော်ရှယ်ပြတာဖြစ်ပါတယ်နော်โอเคโอเคနော်ဒီမှာဒီဟိုနော် conclusion ပြောအောင်ဆိုရင်တော့အားလုံးဒီ scientific writing ဆိုတာဒီ communication way တခုပဲဆက်လို့ရေးတတ်ဖို့လိုရဲ့ဒါတို့ writing ရေးကြည့်ရဆိုတော့ကျွန်တော်အများကြီးပြောခဲ့ပြီပြီးလို့ရှိရင် scientific paper မျိုးစုံနဲ့ဆက်လို့ဖတ်ပြီးတော့နော်ရေးတတ်အောင်ဖတ်မြင်ဖြစ်အောင်လုပ်ထားဖို့လိုရဲ့ဒီ emirate เนาะ common နဲ့ဒီပါဆိုပြောပြီးဒီ journal guideline တွေကိုဆက်လို့ hr ဖတ်ဖို့เนาะ low web လဲဆိုရင်အကြောင်းကျွန်တော်ရှင်းပြပြီးပြီးလို့ရှိရင်တော့ကျွန်တော်ရဲ့ scientific document တွေเนาะဒီကျွန်တော်ရဲ့ per event ဖြစ်မပေးလို့ရှိရင်ကျွန်တော်ထွက်ပါเนาะဆိုရင်တော့ကျွန်တော်ပြီးခဲ့တဲ့နှစ်က demographic health survey paper ဆောင်ကိုကျွန်တော်တို့ဘာလို့ပြီးလဲဆိုတော့เนาะ UNAIDS ကအဲ့ဒီ paper ရေးဖို့ပဲအားလုံး submit တာဒီမှာ9ရက်ထားတယ်ဟာဖိတ်တော့เนาะစာမေးပွဲမှာ9ရက်ခါပြီ။ဘာလို့ခါပြီးဘာလို့လဲဆိုတော့ဒီနေ့အားလုံးမတ်တပ်ရေးကြမယ်။မတ်တပ်အဲ့ဒီရဲ့အပြီးရေး။နော်ပြီးတော့အပြီးကျွေးထားပဲ။နော်တဲကူကနာပြီးထားပဲစာမေးပွဲမှာနော်။ရှယ်ပဲ။ဒီနောက်ရဲ့ result ရေးအောင်ဒီနေ့ result ပြရမယ်။နော်။အဲ့ interact ကိုတရချင်းစီပါလို့ပါလို့။နော်ရေးပြီးတော့အဲ့စာမေးပွဲမှာ9ရက်ခါပြီးတော့ပြီးခဲ့တဲ့ကကျွန်တော်ပြပါကြအောင်ထွက်ပါ။ဆိုရင်တော့ကျွန်တော် live မှာအဲ့လိုမျိုးတေချာချိန်ပေးပြီးတော့မရေးလို့ရှိရင်များသောအားဖြင့်မထွက်ဘူးညာ။ဒါတော့လို့ရှုပ်နေတဲ့ခေတ်ကြီးမှာနော်။ရေးမယ်လို့စဉ်းစားတာရှိရင်တော့ပေါ်လာပြီးသွားပါလိမ့်မယ်။နော်။ရေးမယ်လို့စဉ်းစားတာရှိရင်ပစားပေါ်ပြီးသွားရပြန်ဆိုတော့မထွက်ဘူး။နော်။အော်ဆယ်လို့ manual speed writing ခက်ချင်ပါလို့ပဲ။ Thank you. Thank you. Thank you space. Thank you space ကိုပို့ဖို့စိတ်အေးစိစိနဲ့တွေးလို့ရတဲ့နေရာအခုရှာ။နော်။တိတ်ဝမ်းသာနေတဲ့နေ။နော်။เอ้ยไม่มาอีกนี่ค่ะบายบายคลีนตวยจวยตาไปแล้วครับไม่รู้เนาะมาตามมาไปบายๆเนาะไม่มาจิ้มไว้ก็9เย็นมาบอบี้ปอกอยู่ป่ะเนาะเดี๋ยวๆถอดออกไปเนาะแล้วครีเอทีฟเดย์นี่ชื่อเลยครีเอทีฟอาวร์ชื่ออ่ะไม่ชื่อแล้วเมนูสคริปต์ถอดไม่ได้ถอดเนาะอ๋อเมนูสคริปต์ถอดพวกอ่ะเสร็จเฉยไปแล้วทีวีชาๆอีกพวกมาเนาะไรติ้งเอดิติ้งกราฟิกไรติ้งเอดิติ้งกราฟิกเนี่ยดีกว่าเนาะลงดีมากอ่ะพี่เสร็จแล้วถอดเลยเสร็จจองนี่นะเนาะจองเมสเสจไปจนเนี่ย thank you ပါ ဟောအပြည့်အဖြစ်ဒီများပူဆာအောင်ဆက်ပြောလို့ကျွန်တော်ပူဆာနည်းနည်းပြောခိုင်းတာရှိတယ်
Think of a job. Grant me a video, no? Sorry, but you.